ဆရာတို့အနေနဲ့ကွန်ပျူတာတစ်လုံးမှာအလုပ်လုပ်တဲ့သဘောတဘာဝကိုရှင်းပြခဲ့တယ်ကွန်ပျူတာလို့ခေါ်လို့ရတာက input ဖတ်လို့ရရမယ် data တွေကို store လုပ်ထားနိုင်ရမယ်ပေါင်းနှုန်းမြောက်စားကြီးလားငယ်လားတူလားမတူဘူးလား and or not ဒါတွေပြုလုပ်နိုင်ရမယ်ပြောရလို့ရှိရင်အပြင်ကိုအဖြေထုတ်ပေးနိုင်ရမယ်အဲ့တော့ input output storage processing ၄မျိုးရတဲ့ကောင်ကိုကွန်ပျူတာလို့ခေါ်တယ်အဲ့တော့ programming ပြုလုပ်တဲ့အချိန်မှာလဲဆရာတို့အဲ့၄မျိုးကိုရအောင်ရေးရတယ်အဲ့၄မျိုးကိုရရဆိုရင်အခြေခံရတဲ့သဘောပဲအခုဆရာတို့ကဒီ input တွေကိုစပြီးတော့စဖတ်ဖို့လိုလာတော့မယ်မကြခင်အဲ့တော့ကွန်ပျူတာထဲမှာ input ဖတ်တယ်ဆိုလို့ရှိရင် data တွေကို store လုပ်ဖို့အတွက်နေရာလေးတွေလိုအပ်လာပြီနောက်ပြီးရင်အတွက်ချက်လုပ်ဖို့အတွက်ကလည်းအဲ့ store လုပ်ထားတဲ့နေရာမှာရှိတဲ့ value တွေကိုအပေါင်းတို့မြောက်စားကြီးလားငယ်လားတူလားမတူဘူးလား and or not ဒါတွေပြုလုပ်ရတာဖြစ်တဲ့အတွက်ကြောင့်ကွန်ပျူတာထဲမှာ data တွေဘယ်လို store လုပ်မယ်ဆိုတာကိုစပြီးတော့စဉ်းစားရတော့မယ်အဲ့တော့ကွန်ပျူတာထဲမှာ data တွေ store လုပ်တဲ့ idea အရန်ကောင်းတဲ့ idea အဲ့တော့ programming နဲ့ data တွေကိုစပြီး store လုပ်နိုင်တဲ့အတွက်ကြောင့်ဆရာတို့အဆင်ပြေပြေဆောင်ရွက်နိုင်တာဖြစ်တယ်အဲ့တော့ဆရာတို့အဲ့လို store လုပ်ဖို့အတွက်ဆိုလို့ရှိရင်ကိုတော်ရင်တစ်ခုအနေနဲ့စဉ်းစားကြည့်အောင်ဆရာတို့မှာယာယီ store လုပ်ဖို့အတွက်ဆိုရင်ဒီ RAM ကိုသုံးရတယ်အဲ့တော့ program အလုပ်လုပ်တဲ့ချိန်မှာဒီ RAM ပေါ်မှာဆရာတို့က data လေးတွေသွားသိမ်းတယ်ယာယီသွားသိမ်းတာပေါ့လေသိမ်းပြီးသွားလို့ရှိရင်အဲ့ဒီထဲမှာပဲဆရာတို့အပေါင်းတို့မြောက်စားလုပ်တယ်ပြီးရင်အဲ့ဒီထဲမှာပဲအဖြေထုတ်တယ်ရလာတဲ့ value တွေကိုမှ input output ကိုသုံးပြီးတော့မှ input ဖတ်မယ်အဲ့ဒီထဲမှာသိမ်းမယ်အဲ့ပြီးတော့ monitor screen မှာဖြစ်စီ hardware တွေကိုဖြစ်စီပေးပို့ပြီးတော့အတန်ထွက်တာတို့ video မြင်ရတာတို့ဒါမျိုးတွေဆရာတို့ဆောင်ရွက်လို့ရတယ်အဲ့တော့ RAM ထဲမှာသိမ်းတဲ့ချိန်မှာဆရာတို့ပစ္စည်းတွေကိုအပြင်မှာသိမ်းသလိုပဲစဉ်းစားကြည့်အောင်ဂိုဒေါင်ကြီးတစ်ခုထဲမှာဆရာတို့သိမ်းထားရဆိုပါတော့အဲ့လိုဂိုဒေါင်ကြီးတစ်ခုထဲမှာသိမ်းမဲ့ပစ္စည်းတွေကိုသာစုပြုံပြီးသိမ်းထားရင်ပြန်ရှာထုတ်တဲ့ချိန်မှာအရန်ခက်ခဲသွားလိမ့်မယ်ပြီးလို့ရှိရင်ဂိုဒေါင်မှာနေရာရှိသလောက်အကျိုးရှိဆရာတို့ပစ္စည်းတွေကိုမသိမ်းနိုင်ဘူးအဲ့ခါကျရင်ဘယ်လိုသိမ်းမလဲဆရာတို့စဉ်းစားကြည့်အောင်အဲ့တော့ဒီမှာကြည့်လိုက်လို့ရှိရင်ပစ္စည်းလေးတွေထည့်တဲ့ဘူးအမျိုးမျိုး size အမျိုးမျိုးကိုတွေ့ရလိမ့်မယ်ဒါကဆရာတို့ပစ္စည်းတွေကိုသိမ်းတဲ့ချိန်မှာစနစ်တကျနဲ့ရှာလို့လွယ်အောင်ဟလာပြီးရင်ဆရာတို့ဒီ storage space တွေအလေလွင့်မဖြစ်အောင်စီစဉ်ပြီးထည့်ဖို့အတွက်ကိုဒါတွေကိုအသုံးပြုတာဖြစ်တယ်အဲ့လိုပဲဆရာတို့ကွန်ပျူတာ program တွေရေးသားတဲ့အချိန်မှာလည်းသူနဲ့ဆိုင်တဲ့ဒီဆရာတို့ allocation လို့ခေါ်တဲ့ space လေးတွေခွဲပြီးတော့ယူပြီးတော့သိမ်းစီရမယ်ခုနဒီဘူးတွေလိုပဲအကန့်လေးတွေခွဲပြီးတော့သိမ်းစီရမယ်အဲ့လိုအသေးစိတ်ကြတဲ့သိမ်းစီတဲ့စနစ်ကိုကဖန်တီးစရာမလိုဘူးဒီကွန်ပိုင်လာကနေပြီးတော့မရှင်းကုတ်ပြောင်းတဲ့ချိန်မှာအလိုလျောက်သူ့အတူပြောင်းပေးလိမ့်မယ်ကိုကသူ့ကိုပြောပြပေးရမယ်အဲ့တော့ကိုသိမ်းကျင်တဲ့ data ကဘယ်လောက်အရွယ်အစားရှိတဲ့ကောင်ကိုသိမ်းကျင်တယ်ဘယ်နာမည်နဲ့သိမ်းကျင်တယ်ဆိုရင်အဲ့ဒီနာမည်လေးနဲ့သူကဖန်တီးပေးလိုက်မှာဖြစ်တယ်အဲ့တော့ဆရာတို့စဉ်းစားကြည့်အောင်ဆရာတို့စံဝယ်မယ်ဆိုလို့ရှိရင်စံအိတ်တွေယူသွားဖို့လိုတယ်စီဝယ်တယ်ဆိုရင်စီပုံးတွေယူသွားဖို့လိုတယ်တစ်ခုနဲ့တစ်ခုကထဲတဲ့သဘောတဘာဝမတူဘူးအဲ့တော့ကွန်ပျူတာမှာဆရာတို့သုံးနေတဲ့အချက်လက်တွေကိုကြည့်အောင်ဆရာတို့အချက်လက်တွေဆိုရင်ဥပမာဆိုပါတော့ကျောင်းသားတယောက်ဖောင်ဖြည့်မယ်ဆိုလို့ရှိရင်ကျောင်းသားရဲ့အမည်အဖအမည်အသက်ဟလာအရက်အမြင့်ကိုလေးချိန်ဟလာအတန်းစသဖြင့် information တွေရှိမယ်အဲ့ဒီ information တွေကမတူဘူးနာမည်တို့အဖေနာမည်တို့ဆိုတာကစာသားတွေဖြစ်တယ်ကွန်ပျူတာမှာတော့ programming မှာ string လို့ခေါ်တယ်စာသားတွေကို string လို့ခေါ်တယ်စာလုံးတစ်လုံးချင်းစီကိုအက္ခရာတွေ character တွေလို့ခေါ်တယ်အသက်တို့ဘာလို့ကြတော့သူကinteger တွေဖြစ်တယ်18တို့14တို့12တို့ integer တွေဖြစ်တယ်နောက်ပြီးတော့လို့ရှိရင်ကိုလေးချိန်ကြတော့သူကဒီ real number တွေဖြစ်နိုင်တယ်ဟုတ်လားထားပါတော့ 100.5 ပေါင်တို့ပါတို့သူက real number တွေဖြစ်နိုင်တယ်အဲ့ဒါတွေကို programming log ကကွန်ပျူတာမှာတော့ floating point တွေလို့ခေါ်တယ်အဲ့လိုပဲခုနကကျောင်းရဲ့ grade တွေပေါ့ရတဲ့အမှတ်တွေ A B C D E ပေါ့အဲ့ grade တွေကိုလည်းအခရာတွေအနေနဲ့ဖော်ပြလို့ရတယ်
အဲ့လိုမတူညီတဲ့ data type အမျိုးအစားကိုမတူညီတဲ့ဘူးတွေခွက်တွေနဲ့ထည့်တဲ့ပုံစံအတိုင်းပဲဆရာတို့ကမတူညီတဲ့ data type တွေဖန်တီးပြီးတော့နာမည်တွေပေးပြီးထည့်ရတယ်အဲ့တော့ကိုပါသုံးမလဲဆိုတာကိုသိဖို့အရင်အရေးကြီးတယ်အခုဒီမှာဒီ variable တွေအကြောင်းကိုအကြမ်းမြင်ပြောပြတာဖြစ်တယ်မကြခင်မှာအသေးစိတ်ဆရာပြန်ပြီးတော့တခုချင်းပြန်သင်ပေးဦးမှာဖြစ်တယ်ဒီမှာဆိုလို့ရှိရင်ဆရာတို့က integer data တွေကိုသိမ်းဖို့အတွက် int ဆိုပြီးတော့ variable ကိုတိစောက်လို့ရတယ်သူ့ကိုပြောပြလိုက်ရုံပဲ integer တစ်လုံး i ဆိုတဲ့နာမည်နဲ့ integer တစ်လုံးဖန်တီးပေးပါလို့ပြောလိုက်လို့ရှိရင်ဟလာ i ဆိုတဲ့နာမည်နဲ့ integer တစ်လုံးထည့်လို့ရတဲ့နေရာကို RAM ထဲမှာသူကနေရာယူပေးလိမ့်မယ်ယူပေးပြီးလို့ရှိရင်အဲ့ဒီနေရာအလွတ်ကလေးကိုကိုကသုံးလို့ရသွားပြီဒီကောင်ကြတော့ k ဆိုတဲ့ integer variable တစ်ခုကိုဖန်တီးပြီးတော့အထဲမှာတန်ဖိုး2ထည့်ပေးပါလို့ပြောလိုက်တာဒါကခုနကတော့ဖန်တီးထားတဲ့ i တဲ့ကိုဆရာတို့က3ထည့်လိုက်တာ i တဲ့ကို3ထည့်ပြီးရင်အဲ့ဒီ3ကိုမကြိုက်လို့နောက်ထပ်တန်ဖိုးတစ်ခု override လုပ်ပြီးတော့ထည့်ခြင်းလဲထည့်လို့ရတယ်ဥပမာဆိုလို့ရှိရင် i တဲ့ကို4ထည့်မယ်ဆိုရင်လေခုန3ပြောက်ပြီးတော့4ရောက်လာလိမ့်မယ်ဒါမှမဟုတ်လို့ရှိရင် i ထဲမှာငကိုရှိပြီးသားတန်ဖိုးကိုဟဲ့လားတစ်တိုးမယ်လို့ပြောလိုက်လို့ရှိရင် i တန်ဖိုးကအခုချိန်မှာ5ဖြစ်သွားပြီဒီလိုမျိုးဆရာတို့တိဆောက်ပြီးရနဲ့သုံးလို့ရပြီသူ့ကိုပြောပြလိုက်ရုံပဲပြောပြဖို့ကလေဒီ keywords လေးဖြစ်တဲ့ int ဆိုတာသုံးလိုက်ရင်ကိန်းပြည့်တွေဖြစ်တဲ့အပြည့်ကိန်းတွေဖြစ်တဲ့အနှုတ်ကိန်းတွေ0 1 2 3 4ဒါတွေပါတဲ့ကိန်းတွေကိုသူကသုံးလို့ရပြီ store လုပ်လို့ရပြီဒါပေမဲ့ तू ကဒီ point တွေအပိုင်းကိန်းတွေကိုမသိမ်းနိုင်ဘူးအဲ့တော့ 0.1234 နဲ့အပိုင်းကိန်းတွေသိမ်းဖို့အတွက် real number တွေသိမ်းဖို့အတွက်ဆိုရင် float ဆိုတဲ့ data type ကိုသုံးရတယ်အဲ့ data type နဲ့ပတ်သက်တဲ့အသေးစိတ်တွေကတော့ဖြည်းဖြည်းချင်းမှပြောပြမယ်လောလောဆယ်ဒါ float variable f ကိုကြီးညာလိုက်တာအလွတ်ကြီးညာလိုက်တာအခု float variable g ကိုကြီးညာပြီးတော့အထဲကိုတန်ဖို့တန်းထည့်ပေးလိုက်တာဒီ operator လေးကို assignment operator လို့ခေါ်တယ်အဲ့ဒီ assignment operator လေးကညာဘက်ချမ်းက value ကို copy ကူးပြီးတော့ဘယ်ဘက်ချမ်းက variable တွေကိုထည့်တာဖြစ်တယ်ဒါကြောင့်မလို့ G ထဲကို 4.5 ဝင်သွားပြီအဲ့တော့အခုဒါခုနအလွတ် F ထဲကို 22.4 ထည့်လိုက်တာဖြစ်တယ်ပေါင်းထည့်တာမြောက်ထည့်တာစားထည့်တာအကုန်လုံးဒီထဲမှာဆောင်ရွက်လို့ရသွားပြီ equation တွက်လို့ရသွားပြီနောက်တစ်ခုကတော့ FKR တွေသိမ်းဖို့အတွက် character variable တစ်ခုကိုကြီးညာတာဖြစ်တယ်အဲ့တော့ FKR ထဲမှာ0 1 2 3 4 ABCD အကုန်ပါတယ်အဲ့တော့ SE table တွေအကြောင်းကိုဆရာပြီးရင်ပြောပြမယ်လောလောဆယ်တော့ဒီနမူနာလေးကိုအရင်ကြည့်ထားလိုက်ဒါကတော့ C ဆိုတဲ့ character variable အလုပ်တစ်ခုကိုကြီးညာတာဒါကတော့ B ဆိုတဲ့ဟလာ character variable ကိုကြီးညာပြီးတော့အထဲကို A ဆိုတဲ့အခရာလေးထည့်လိုက်တာဒီ A တွေ B တွေ C တွေက variable နာမည်တွေဒီ A တွေ H တွေက single quote နဲ့ရေးထားတဲ့ကောင်တွေကအခရာတွေကိုကိုစားပြုဖို့ဆိုရင် single quote နဲ့ရေးပေးရဒီလောက်ဆိုရင် variable တွေအကြောင်းအကြမ်းမြင်သိလောက်ပြီအဲ့တော့ integer data type ကိုဘာကြောင့်သုံးရလဲဥပမာ C ဘုံကိုငါတို့ဘာကြောင့်သုံးရလဲ10 gallon ဝင်တဲ့ဘုံကိုဘာကြောင့်သုံးရလဲအဲ့တော့10 gallon နဲ့ထည့်လို့အဆင်ပြေတဲ့အမောင့်မို့လို့ဆရာတို့အများဆုံးထည့်မဲ့ကောင်က10 gallonအနည်းဆုံးထည့်မဲ့ကောင်ကလည်းအနည်းများအဲ့ကြားထဲမှာရှိနေလို့ဆရာတို့ကထည့်တာတကယ်လို့နည်းနည်းလေးပဲထည့်မယ်ဆိုလို့ရှိရင်10 gallon ဘုံကြီးမလို့ပလင်းနဲ့ထည့်လို့ရတယ်ဒီလိုမျိုးချင့်ချင်ရမယ်မလိုအပ်ဘဲနဲ့ဒီဘုံကြီးသုံးမယ်ဆိုလို့ရှိရင်ဆရာတို့ spacing ကုန်သွားမယ်တကယ်လို့ဆရာတို့က10 gallon လောက်ဝင်လာနေတဲ့ဟာကိုစီပလင်းလေးနဲ့စောင့်နေအကုန်ရှန်ကြသွားလိမ့်မယ်ဒီ data တွေထဲမှာလည်းမဆက်တဲ့ဟာကိုထည့်လိုက်လို့ရှိရင်ရှန်ကြလို့ data တွေပျောက်ဆုံးသွားတာတွေရှိတယ်ဒါကြောင့်မလို့ data ရဲ့ဒီ data type ရဲ့အရွယ်အစားကိုသိထားဖို့လိုတယ် integer တစ်လုံးကတန်ဖိုး block ကနေဘယ်လောက်ထိထည့်လို့ရတယ် float ကတန်ဖိုး block ကနေဘယ်လောက်ထိထည့်လို့ရတယ် character တွေလည်းထုံနည်း၎င်းပဲ block ကနေဘယ်လောက်ထိထည့်လို့ရတယ်ဆိုတာကိုသိထားဖို့လိုတယ်အဲ့ဒါကြီးနဲ့ဆိုင်တဲ့အကြောင်းကတော့ computer science ကိုသေချာသိထားဖို့လိုတယ်ဆရာအနေနဲ့ဒီသင်ခန်းစာတွေကိုသင်ရင်းနဲ့နည်းနည်းချင်းထည့်သွင်းပြီးတော့သင်ကြားပေးပါမယ်လောဆယ်တော့ဒီသင်ခန်းစာကိုဒီလောက်နဲ့ပဲဖြတ်လိုက်မယ်အားလုံးကိုကျေးဇူးတင်ပါတယ်